ye, dear chicken, throws in bang motion. Shue fen ye, dear chicken, throws in ya nine. Say aro, tomatuta, doctor shinsekina, hojarum at all. Pua pian down to see the song. A pine as a tit the yarrow woo, naja aroma, separation. Pua pian young to see the song. Pua lan shouted. ตุเตี่ยวอนิเนี่ยบัวโหผ่องอ๋องผ่องอ๋องช่องดาเกะได้อาคามาอูเปียวลุตาเปียวดาบ่บัวผ่องอ๋องช่องไปมั้ยกอกๆนี่แหละช่องเข้าดาดิได้สิดากอกๆนี่แหละช่องเข้าดาดิสิดาไอ้กอกดากูกอกๆนี่ช่องนี่ดากูกอกๆนี่ช่องนี่มันตีไปแล้วผ่องอ๋องจูซาดาเอ้ไอ้กอกๆนี่ตีตัวดาแหละบัวผ่องยอมมาเว้ย ผมมองเงยเส้นบอกว่าอาจารย์นี่เปียวๆลาเยเนี่ยบอกว่าผ่องๆเปียวลาได้อาคารผมมองเงยตรงอ่ะเงยตรงอ่ะสุดาชาวต้องคนละดันเสียดดันหมดเลยไอ้ที่อยู่มาลุงเงยสุดาลุงจีดิโกจีบาลุผู้จีดาเลยอตุอยู่ผู้จีอตุอยู่ผู้จีบาลุผู้อตุอยู่มาเลยก้องเงินเนี่ยตัวก็เลยก้องน่ะอตุอยู่ผู้จี มะก้องจินเนี่ยตัวก็เลยมะก้องน่ะอตุอยู่ผู้จีอาชินพญาดูดิก้องจินญาติเราเฮาดูได้มะก้องจินญาติเราเป็นสิมะเลยดูเปียวเห็นเลยเปียวเสียมะก้องน่ะกูอตุอยู่ผู้สุดาก็จีวาจินเนี่ยฉันตาจินเนี่ยอ๋อเมียนจินเนี่ยตุ๊ดเด็ดจินเนี่ยลูยังวินจินเนี่ยด่าดิเปียวละมะก้องจินมูสุดาก็ซูเมคูเมไม้เมไอ้ลูกนี้มะก้องจินญาติเราไม่เข้าดาใบแม้บวชมาป้อๆอตุยป้อๆจีป้อๆเมียนพี่တော့ อโปยันเปียวดาลีละอโปยันลูทินจี้ดาลีละอโปยันตบอจาเสียลีละกูเอ๊ะไอ้ตัวหลูမျိုးหลอกจี้ดากูมะก้องจินเนี่ยหลูลูกตั้มมาเปียวๆไล่ดาบะไอ้หลูเป็นหลูเงยเนี่ยหลูจี้ดิกูจี้ผมมุ่งฉอกดันคนละดันเสียดันจี้ดิอะคูคิดขาเนี่ยผมมุ่งนุคิดขาเนี่ยไม่ดู ဘုပညာရင်းနေပဲကိုပြောပြမှာပေါ့လေကိုကចောင်းသားဆိုတော့ကိုရှိရចောင်းသားကြီးတွေကိုကြည့်တယ်ကိုရှိရကိုရန်ဆယ်တန်းနေကိုကြည့်တယ်ကိုရှိရတက္ကသိုလ်ចောင်းသားကြီးတွေကိုကြည့်တယ်အဲ့ဒီခေအဲ့ဒီခါတုန်းကဆိုတာ တက္ကသိုလ်ကျောင်းသားဆိုရင်ဘုံဘုံတို့ဒီစတိတ်ကျောင်းသားတွေကဒီအလေတန်းကျောင်းသားတွေကတကယ်ကိုမောကြည့်ရတာဟိုလူအယက်မြင့်လို့မောကြည့်တာမဟုတ်ဘူးကိုလည်းဖြစ်ချင်သေးပေါ့သူတို့ဘယ်လိုနေကြလဲဘယ်လိုထိုင်ကြလဲခုတည်းရှိပါသေးတယ်ဘုံတို့အယက်တဲ့တက္ကသိုလ်ကျောင်းသားစမတ်ကြတယ်စတိတ်ခေါ်လာတယ်တိုက်ဖို့အင်ကြီးဟိုတက္ကသိုလ်ကျောင်းသားဆိုတာလူဘွားတာပါလား တတရအုပ်ရိကလည်းတမ်းပါလေအယံမောင်းလည်းခန့်ပါလေအယံမန်းလည်းကောင်းပါလေခန့်လည်းခန့်ပါလေသဘောကျလိုက်တာဒီတက္ကသိုလ်တက်ချင်စိတ်ကိုပေါ်လာတော့အောင်ထီသူနေပြတယ်ဒါပညာရေးမှာစိတ်ဝင်စားမှုရဲ့တပိုင်းတစ်စိတ်တစ်ရေသားပေါ့လူငယ်တွေဘာကြောင့်ပညာရေးစိတ်ဝင်စားကြတာလဲလူငယ်တွေဘာကြောင့်ပညာရေးစိတ်ဝင်စားကြတာ ကိုရှိရအကူကြီးအမကြီးတွေတက္ကသိုလ်ကျောင်းသူကျောင်းသားတွေကိုကြည့်ပြီးတော့သူတို့ပုံစံချိုးကြရင်ကိုတက္ကသိုလ်တက်ချင်တာလားသူတို့ပုံစံများအချိုးမကြရင်တက္ကသိုလ်မတက်ချင်တော့ဘူးဆိုတာမျိုးဖြစ်ချင်းဖြစ်လာတတ်တာဟုတ်ဒါပေမဲ့သူကြည့်ပြီးတော့တက္ကသိုလ်တက်ချင်တာလူငယ်တွေကလူကြီးတွေကိုအတူယူတယ်တာသမီတွေကမိဘတွေကိုအတူယူတယ်တပည့်တွေကဆရာတွေကိုအတူယူ နောက်လိုက်တည်းကခေါင်းဆောင်တွေကိုအတူယူတယ်။ဒီလိုအတူယူကြတာဒါတဘာဝပဲ။အဲ့လိုအတူယူတဲ့အခါမှာပညာတန်ဖိုးထားတဲ့စိတ်ခံရှိတဲ့သူကပညာရစရာသူတွေကိုအတူယူကြတာ။အားကစားတန်ဖိုးထားစိတ်ခံရှိတဲ့သူကအားကစားကစားတဲ့သူတွေကိုဒါအတူယူကြတာပဲ။
ပျော်ရပါတာစိတ်ခံဝါဒနာပါတဲ့သူကလေပျော်ရပါတာကိုကြည့်ပြီးအတူယူကြဘုံမလို့ရက်ကိုထဲမှာတော့ကွယ်တွေ့ရတာပေါ့ဒီမိဒီမိမှာမွေးဒီမိမှာနေဒီမိမှာကြည့်ပြီးတော့ဒီမိမှာနေဒီမိမှာမွေးဒီမိမှာကြည့်ပြီးတော့ဒီမိကိုအပြစ်ပြောတာတော့မဟုတ်ဒီရက်ဒီရွာမှာနေပြီးတော့ဒီရက်ရွာမှာကြီးပြီးတော့ဒီရက်ရွာနဲ့နေခဲ့တာဒီရက်ရွာကိုအပြစ်ပြောတာမဟုတ်ဘူးဖုံမလို့ငယ်တော့တက္ကသိုလ်ကျောင်းသားတယောက်ပဲရှိတယ်ဆိုတော့ကိုရှိရတယောက်တော့ရှိခဲ့ဘူးပါသေးတယ်အဲ့ဒီအကိုကြီးတဲ့ရှိရတယောက်ရှိခဲ့ဘူးကိုမမီဘူးကိုရရွာရဲ့ပညာကြီးကအားနေတာအားနေတာသူ့ကိုသဘောကျတယ်သူနေတာထိုင်တာကိုကြည့်ပြီးတော့တက္ကသိုလ်ကျောင်းသားဖြစ်ခြင်းစိတ်ပေါ်တယ်အဲ့ဒါဟာ9တန်း8တန်း9တန်း10တန်းအောင်ကျောင်းနေပဲတက္ကသိုလ်ကျောင်းသားဖြစ်အောင်တိုက်တွန်းတဲ့အားတစ်ခုဟိုလူကြီးတော့မသိဘူးလေ6တန်း9တန်း8တန်းဆိုတော့တက္ကသိုလ်ကအောင်ရင်အရာရှိဖြစ်မယ်တက္ကသိုလ်ကအောင်ရင်ယာတုရမယ်တက္ကသိုလ်ကအောင်ရင်စီးပွားဖြစ်မယ်အဲ့လိုမျိုးတွေမသိဘူးသဘောကျတာအမနဲ့ဆိုသူတက္ကသိုလ်သွားပြီးဆိုဘသူ့ဘာပြောပြီးခိုးခိုးကြည့်ရတာသူပြန်လာပြီဆိုခိုးခိုးကြည့်ရအဲဒါပြီးမှတခုတော့ရှိတယ်ကိုလေအင်ဂျင်နီယာတွေဘာတွေဖြစ်ပြီးတော့သူနဲ့အတူတွဲတာပါပဲသူနဲ့အတူနေတာပါသူနဲ့လဖိတ်ဆိုင်အတူထိုင်တောက်ခဲ့တာပါတွားပေါ်တွားပဲပါပဲခုထိရှိပါတယ်ဒါပြီးမှသူကြည့်ပြီးစိတ်ထဲမှာအံ့လာတခုရှိတက္ကသိုလ်ကျောင်းသားဖြစ်စာမေးပွဲကြာသေးတယ်ဟဲ့စိတ်ထဲမှာဖြစ်သွားတာတက္ကသိုလ်ကျောင်းသားဆိုတာစာမေးပွဲကြာသေးသလားကိုတော့မှတန်းတန်းတန်းသုံးတန်းလေးတန်းကားတန်း6တန်း9တန်း10တန်း9တန်း10တန်းမကြပဲအောင်လာသူတို့တက္ကသိုလ်ကြတယ်ဆိုတာစော်ရီကခက်လို့လားအဲ့လိုကြီးအထင်ကြီးသွားပြန်ဒါမျိုးစာရီမခက်ရင်သူအများခက်နေလို့လားနည်းနည်းတွေးတတ်လားအဲ့တော့စာမေးပွဲကြတယ်ဆိုတာယူတို့သင်ရတဲ့ဒုအတန်းဒုစာမခက်အောင်သင်တာပါသင်တာကိုတို့လိုက်နိုင်ပါပညာရေးတံမိုးထားပြီးသတ်မှတ်တဲ့သူတွေကဒီပညာသင်ရမယ်ဒီပညာသင်ရမယ်ဆိုသူကလည်းသူအတန်းနဲ့သူသင်တော်အောင်သင်တာပါသူဘာလို့များတက်ကတူကြတာပါလဲဆိုတော့ဖုံးမထင်ပါနဲ့ဟိုကြတော့ကြတယ်ပထမနှစ်မှာကြတာလားဒုတိယနှစ်မှာကြတာလားတတိယနှစ်မှာကြတာလားသတုထနှစ်မှာကြတာလားမပြောတတ်အဲ့တော့ကတက်ကတူတွေက၄နှစ်သင်ရတာသေချာတော့အဲ့လိုထဲထဲဝင်ဝင်မမှတ်မိပါဘူးတခုတော့ရှိတယ်တက်ကတူ၄လေးတန်းကို၈နှစ်များသင်ခဲ့ရတာလားမသိဘူးအဲ့တော့သူမှသိမှလေကြာတာတော့ကြာတယ်ဒါဖြင့်တက္ကသိုလ်ဘာလို့ရောက်ရင်ကြာတာလဲဆိုတော့လာလာသူကြာတဲ့အကြောင်းကိုကသိသွားတယ်သူလည်းလက်ခံပါတယ်ကိုနေလည်းရင်းနေတာပဲပြောလို့အပြစ်ပြောလို့နောက်လာနောက်သားတွေအတွက်ပြောတာဘာလို့ကြာတာလဲဆယ်တန်းလောက်ထိသူဖဲမကစားဘူးကြောင်းပါတက္ကသိုလ်ကြတော့ဖေးကစားတဲ့ကိုယ်အံ့ဩတာဖေး၄၅၆တန်းဘေးဒါဒါတွေစိတ်မှမကူပဲသူတို့တက္ကသိုလ်ဆိုတာဖေးကစားတဲ့နေရာကြီးလားထီတောင်စိတ်ကထင်သွားတာခုခေတ်တက္ကသိုလ်တွေတော့ဘုံဘုံတော့မသိဘူးလေခုခေတ်တုန်းကကိုအားကြတဲ့အကူကြီးကတက္ကသိုလ်မှာဖေးကစားလို့အဆောင်မှာဖေးကစားလို့စာမှုပဲကြတာတည်းဆိုတော့ငါတက္ကသိုလ်တက်ချင်းသိမရှိတော့ဘူးကွာလို့အဲ့လိုတော့မဖြစ်ငါတက္ကသိုလ်တက်မယ်တက္ကသိုလ်ရောက်ရင်သူများဖဲကစားငါမကစားဘူးလေအဲ့လိုစိတ်မွေးတာအဲ့လိုပါပဲရှေ့ကအကိုတွေကိုအမတွေကိုအတူယူရတာဟာငယ်တဲ့သူတွေရဲ့တဘာဝဒါပေမဲ့ရှေ့ကအကိုတွေအမတွေကတော့ငယ်တဲ့သူတွေကတို့ကိုအတူယူနေပါလားလို့သူတို့သိမှာမဟုတ်တော့သိမှာမဟုတ်တော့တက္ကသိုလ်ကြီးမှာအဲ့လိုဖဲကစားခွင့်ရှိသလားတက္ကသိုလ်ရောက်သွားရင်ကိုလုံးချင်တာတွေလုတ်ခွင့်ရှိသလားနောက်ဆုံးဘယ်လောက်ထိဖြစ်လာတက္ကသိုလ်ဆိုတော့ကိုလုံးချင်တာလုတ်လို့ရတဲ့နေရာကြီးလို့အဲ့လိုတွက်သွားတာဘုံမလို့ငယ်တော့ကတွက်တာပါခုတော့နည်းနည်းသိလာပြီတက္ကသီလဆိုတာတက္ကဆိုတာစဉ်းစားကြံစည်တာအတွေးအခေါ်စိတ်ကူးတွေလွတ်လွတ်လပ်လပ်စိတ်ကူးခွင့်ရှိတဲ့နေရာသီလကတော့အလေးအကျင့်ကိုယ်အတွက်ကောင်းအောင်
ကိုမျိုးကိုရွာအတွက်ကောင်းအောင်ကိုတက္ကသိုလ်ကြီးအတွက်ကောင်းအောင်ကိုနိုင်ငံကြီးတဲ့အတွက်ကောင်းအောင်စိတ်ထဲမှာစဉ်းစားခြင်းတလို့စဉ်းစားခွင့်အလေးအကျင့်လုပ်ပေးတဲ့နေရာကြီးအဲ့လိုကိုအတွက်ကိုတက္ကသိုလ်အတွက်ကိုမျိုးကိုရွာကိုနိုင်ငံအတွက်ကောင်းတဲ့တဲ့ကောင်းအောင်စဉ်းစားတတ်အောင်သင်ပေးတဲ့နေရာကြီးလို့အဲ့လိုအထိပ္ပယ်ရှိတယ်ဒါပေမဲ့တက္ကသိုလ်တွေကအခုခေတ်ဒီတော့မပြောတတ်ဘူးရှေ့ရှေ့တက္ကသိုလ်တွေကတောက်ချင်တဲ့သူတောက်ခွင့်ရတဲ့နေရာဖဲရိုက်ချင်ရိုက်ခွင့်ရတဲ့နေရာအဖေးမင်းနဲ့ဝေးပြီးနေရတဲ့နေရာလို့အဲ့လူကြီးဖြစ်တာမျိုးတော့ငါအဖြစ်မခံနိုင်ဘူးလို့စိတ်ထဲမှာဖြစ်မိတယ်အဲ့ဒီစိတ်ကလေးဖြစ်မိလို့ဖုံဖုံဘဝဖြောင်းလာတာအဲ့ဒီစိတ်ကလေးသာမဖြစ်ဖုံဖုံဘဝကောက်ချင်ကောက်ပါဖယ်ရလို့ကောက်ချင်းကောက်မယ်အရက်တော့လို့ကောက်ရင်ကောက်မယ်သမီးစားတွေထားလို့ကောက်ချင်းကောက်မယ်ကောက်သွားနိုင်တယ်ဒါပေမဲ့ဒီအကိုကြီးအကြောင်းပြုခေါ်တယ်လေအကိုကြီးလို့ခေါ်တာဒီအကိုကြီးအကြောင်းပြုပြီးတော့သူကသူဖြောင်းတာကောက်တာသူ့အပိုင်းလေကိုကကြည့်ပြီးကိုဖြောင်းအောင်နေရမယ်ဆိုအဲ့ဒါဖြောင်းလာတယ်ဒါပေမဲ့သူ့အကြောင်းပြုပြီးဘဝဖြောင်းလာတာလေးရှိသေးတယ်တက်ကတူတက်ချင်းစိတ်ဘွေးရချင်းစိတ်ပေါ်လာတယ်အဲသူကတက်ကတူဘွေးရပြီးရောဘွေးရပြီးတော့ဘွေးရတဲ့သူတွေခန့်တဲ့အလုပ်ဆိုတာအရာရှိအလုပ်ပြတာမဟုတ်ဘူးတန့်ရှင်းရေးမဟုတ်ဘူးကိစ္စမဟုတ်ဘူးအရာရှိဖြစ်အရာရှိဖြစ်လာတယ်လက်ကကလည်းကောင်းလာလုံပိုင်ခွင့်ကလည်းရှိလာဘာပြောပြောသူ့အိမ်တော်ကြသူ့စည်းဝါးရေးနဲ့သူ့မိသားစုတွေကဖုံဖုံတို့ရက်ွက်မှာအများသဘောကျစရာလူစင်မီအောင်အစင်တမ်းမိမိနေနိုင်တဲ့မိသားစုတွေဖြစ်အရာကိုကြည့်ပြီးတော့ဟဲ့တက္ကသိုလ်ကဘွေးရမှဖြစ်မယ်အရာရှိဖြစ်မယ်အရာရှိဖြစ်ရင်စီးပွားအဆင်ပြေမယ်အဲ့ဒါနဲ့တက္ကသိုလ်တက်ချင်တဲ့တက္ကသိုလ်ပညာရေးကိုအဲ့ဒါလိုတံမိုးထားခဲ့တာစဉ်းစားကြည့်ပါလေတက္ကသိုလ်ကဘွေးရတယ်တက္ကသိုလ်ဘွေးရပြီးတော့အလုပ်လည်းမရဘူးအရာရှိလည်းမရှိဘူးလမ်းပေးတာချော်တော့ငော့ပြီးနေနေဘယ်သူကဒီတက္ကသိုလ်ပညာရေးကိုလေးစားတော့မှာနောက်လာနောက်သားတွေကဘယ်လေးစားတော့မှာဖုံဖုံတို့ခေတုံးကတက္ကသိုလ်ကဘွေးရရင်အရာရှိဖြစ်တာကြီးကိုကြည်ပြီးတော့အရာရှိဖြစ်ချင်ခဲ့တယ်။ဘဝမှာလူတစ်လုံးသူတစ်လုံးနေနိုင်တဲ့အဆင့်ရောက်တာကိုတွေ့ရတော့သူ့ကြည်ပြီးတော့ကိုယ်လည်းပဲဘဝမှာလူတစ်လုံးသူတစ်လုံးဖြစ်ချင်။ကိုယ့်အမေအဖေတွေကိုလူတစ်လုံးသူတစ်လုံးဖြစ်အောင်ထားချင်တယ်။အဲ့ဒီမှာတွင်ပညာရေးကိုကြိုးစားခြင်းသိပ်ပေါ့။တကယ်လို့များဘွေးရတယ်ရိုးရိုးဘွေးရတယ်။ဘဝကိုလူတစ်လုံးသူတစ်လုံးဖြစ်အောင်မလုပ်နိုင်သေးဘူးဆိုမဟာဝိဇ္ဇာကြီးဖြစ်တယ်လူတလုံးသူတလုံးဖြစ်အောင်မလုပ်နိုင်သေးဘူးဆိုဒေါက်တာဘွေကြီးရတယ်လူတလုံးသူတလုံးဖြစ်အောင်မလုပ်နိုင်သေးဘူးဆိုနောက်လာနောက်သားတွေကအဲ့ဒီသူတွေကိုကြည့်ပြီးတော့ပညာရေးကိုတံမိုးမထားတော့ပညာရေးဆိုတာဘာလဲအသိပညာအတတ်ပညာတွေအဲ့ဒီဟာတွေကိုထပ်ပြောပြပါဦးမယ်နောက်ပိုင်းတက္ကသိုလ်ကဘွေရလိုက်တဲ့ပညာရေးဟာအရာရှိလည်းမဖြစ်လူတလုံးသူတလုံးလည်းမဖြစ်ဘူးဆိုရင်ဘသူကလေးစားကြတော့ဖုံဖုံတို့ခေတုံးကတက္ကသိုလ်ကဘွေးရလာရင်လူတလုံးသူတလုံးဖြစ်တဲ့အဆင့်တန်းရှိတယ်။အဲ့ဒါကိုလေးစားပြီးတော့တက္ကသိုလ်ကျောင်းသားကြီးဖြစ်ချင်လိုက်တာ။ကျောင်းသားနေတာထိုင်တာစမတ်ကြလေ။အများကငေးမောပြီးကြည့်ရအားကျစရာမဟုတ်ဘူး။နောက်တစ်မျိုးဘွေးရပြီးတော့ယာရုကုန်သိမ့်ရှိသွားအထက်တန်းကြကြနေနိုင်လာတော့အဲ့လိုဘဝမျိုးရချင်လို့ပညာကိုတံပိုးထားလာ။ဒါပေမဲ့ပညာရေးအနေနဲ့တက္ကသိုလ်ကျောင်းသားကြီးဖြစ်ပြီးစမတ်ကြကြမနေဘူး။သူလိုကိုလိုပုံသဏ္ဍာန်ထက်မကအောင်မလေးစားတတ်တဲ့ပုံသဏ္ဍာန်မျိုးဖြစ်နေဘယ်သူမှတက္ကသိုလ်ပညာရေးကိုမလေးစားတော့ဒီအတတ်ပညာအသိပညာတွေမဆိုင်သေးဘူးနော်အဲ့ဒါကိုဖုံဖုံကခေါင်းထဲမထည့်သေးဘူးကျောင်းသူကျောင်းသားတက္ကသိုလ်ကျောင်းသူကျောင်းသားကြီးတွေကြည့်ပြီးတော့ကိုနောက်လာနောက်သားတွေစိတ်ပြတ်သွားစရာတွေဖြစ်နေတက္ကသိုလ်ကျောင်းကဘွေးရပြီးတော့သူလိုကိုလိုဘာမှမထူးပါဘူးအဲ့ဒါကိုကြည့်ပြီးတော့လည်းပဲတက္ကသိုလ်ပညာရေးကိုတန်ဖိုးမထားတဲ့စိတ်တွေဖြစ်သွားနိုင်တယ်ကိုကိုပြောမယ်အရာထဲမှာကြည့်ရှစ်တန်းတော့မအောင်တဲ့လူကကုံစုံစံကြီးရောင်းပြီးတထေးဖြစ်လေးတန်းတော့မအောင်တဲ့လူကထမင်းဆိုင်ကြီးရောင်းပြီးတထေးဖြစ်ပညာတတ်တဲ့သူတွေကသူတို့စီမှာနှိမ်ကြဝန်ထမ်းလုပ်နေရမယ်ဆိုဘယ်သူမှပညာရေးကိုတန်ဖိုးမထားတော့တော့ပညာရေးကိုတကယ်တန်ဖိုးထားခြင်းပညာရှိတဲ့သူတွေအဆင့်တန်းမြင့်အောင်အခွင့်အလမ်းတွေရှိမှသာလေပညာရေးကအဆင့်တန်းမြင့်လာမှာတန်ဖိုးထားလာကြမှာ
အဲ့တော့ဘာပဲအချိန်ကံပညာမှမတတ်တဲ့သူတွေကလူအထင်ကြီးလေးစားစရာစီးပွားဖြစ်နေတာကိုမော့ကြည့်ပြီးတော့ပညာတတ်တဲ့သူတွေကသူတို့ဝန်ထမ်းဘိုးရတဲ့သူတွေကသူတို့ဝန်ထမ်းလောက်ပဲဖြစ်နေဘယ်သူမှတက်ကတူတက်ချင်သိမရှိငွေကလေးကပဲစီးပွားရေးပဲသွားကြအဲ့ဒီကြရင်ဖုံဖုံတို့ရက်ွက်ကြီးဟာပညာတတ်တဲ့သူတွေတယောက်မှရှိတော့မှာမဟုတ်သူရောင်းတာကိုဝယ်စားကိုရောင်းတာသူဝယ်စားဒါနဲ့လုံးချပတ်ချနေပြီးတော့ဒီရက်ွက်ကြီးတိုးတက်အောင်ဆောင်ရွက်ခြင်းနဲ့အသိဉာဏ်မျိုးပေးနိုင်တဲ့ပညာရေးတန်ဖိုးမထားရင်ရက်ွက်ကြီးပြည့်စည်။ဩပညာရေးတအားရေးကြီးတယ်။ပညာရေးတအားရေးကြီး။ရှေ့လူတွေကိုကြည့်ပြီးနောက်လူကမြင်တတ်ဖို့အရေးကြီးတယ်။ဘုံဘုံတို့အဲ့ဒါကြောင့်မို့အင်ဂျင်နီယာဖြစ်အောင်ကြိုးစားတာ။ကိုယ်ထွားနဲ့ကိုယ်ပေါ့လေ။အင်ဂျင်နီယာဖြစ်လာပြီးတော့ဘုံဘုံရှိရအင်ဂျင်နီယာဖြစ်လာတယ်။ကိုယ့်ရက်ွက်ထဲမှာကိုယ်ဆောက်ပေးတဲ့အဆောက်အဦလေးပါလေ။ကိုယ့်ရက်ွက်ထဲကိုမြင့်တင်ပေးတယ်။အခုဒီလေရက်ွက်ကိုတိုးတက်အောင်လုပ်ပေးတယ်။အဲ့ဒီမှာဒီအင်ဂျင်နီယာတွေပေါ်လာတယ်။ဖုံဖုံကိုတိုင်အင်ဂျင်နီယာကြီးတိုင်းဝင်ခွင့်ကိုပတ်စံမယူဘဲနဲ့သင်ပေးတယ်ကလေးတွေ။ဖုံဖုံသင်ပေးလို့အင်ဂျင်နီယာဖြစ်သွားတဲ့သူတွေတပုံး။အခုရက်ွက်ကိုကိုယ့်ပညာနဲ့ကိုယ်ပြန်စောင့်ရှောက်တော့အခုဖုံဖုံရက်ွက်မှာအင်ဂျင်နီယာဖြစ်တဲ့သူတွေတပုံး။သူတို့ကတည်းကစိတ်ရက်ွက်ကိုပြန်စောင့်ရှောက်ကြတယ်။ဘလို့ဝန်တာဘူးကောင်း။အော်ပညာရေးဆိုတာရှေ့ရလူတွေကစမတ်ကြမှာနောက်ကသဘောကြမှာအနေထိုင်ပြောဆိုစမတ်ကြရှေ့ရလူတွေဘွဲ့ရပြီးတည်တည်တတ်တတ်ခန့်ခန့်ထဲတဲ့အလုပ်ရမှာနောက်လူတွေကဘွဲ့ရခြင်းစိတ်ပေါ့ဒါအတတ်ပညာအသိပညာတွေရဲ့တန်ဖိုးကိုမပြောသေးဘူးနော်အပေါ်ရတကယ်လူများကိုယ့်ရကိုယ့်ရမှာပညာမတက်တဲ့သူကတတိယဖြစ်ရာထူးကြီးကြီးသူကသာရက်ွက်မှာချဲ့လဲနေဘသူမှပညာတတ်ခြင်းစိတ်ရှိတော့မှာမဟုတ်စီးပွားဖြစ်ဖို့ပဲယာဒူးကြီးဖို့ပဲအဲ့ဒီလမ်းကြောင်းတွေလွဲတွေလိုက်ကုန်တော့အဲ့ဒါဘဝဖြောင်ကြောင်းမဟုတ်ဘဝကောင်းကြောင်းဖြစ်သွားကိုယ့်အတွက်ဖြောင်ကြောင်းနေမဟုတ်ဘူးအကုန်လုံးအတွက်တနိုင်ငံလုံးအတွက်ဖြောင်ကြောင်းလည်းမဖြစ်တော့ဘဝကောင်းကြောင်းကြီးဖြစ်သွားမှာအေးအဲ့ဒါကြောင့်ဖုံဖုံငယ်ကလေးကအဲ့ဒီအတိလေးရှိခဲ့တယ်ရက်ွက်ထဲမှာပညာမတတ်ဖဲနဲ့တတိမကြီးဖြစ်နေရက်ွက်ထဲမှာပညာမတတ်ဘဲနဲ့ကုံစုံဆိုင်ရောင်းအဲ့ဒါတွေကိုအားမချခဲ့ဘဲနဲ့ရှေ့ရအကူကြီးအမကြီးတွေတက္ကသိုလ်ကပွဲရတဲ့သူတွေကိုပဲအားချခဲ့လို့ပညာရေးကိုပဲအားချသဘောကျနှစ်သက်ခဲ့လို့ဘာပဲပြောပြောထိုက်သင့်တဲ့အစဉ်အတန်းနဲ့ကိုယ်ကံကလည်းအကျိုးပေးလို့ပညာတတ်တဲ့သူကြီးဖြစ်လာနောက်နောက်ဘုရားလောင်းတွေဟာရှိရှိဘုရားရှင်ကိုတော်မြတ်ကြီးတို့ကြည်ပြီးတော့ဘုရားဖြစ်လာကြနောက်နောက်ယဟန္တာလောင်းတွေဟာရှိရှိယဟန္တာအရှင်မြတ်ကြီးတို့ကိုကြည်ပြီးတော့ရဟန္တာဖြစ်လာကြတာ။နောက်နောက်သူတော်ကောင်းတွေဟာရှိရှိသူတော်ကောင်းကြီးတွေရဲ့နေပုံထိုင်ပုံသွားပုံလာပုံအစဉ်အတန်းတွေကိုကြည်ပြီးတော့မှသူတော်ကောင်းကြီးတွေဖြစ်လာကြတာ။အပေါ်ယံလေးတနတ်စားလေးတခဏလေးမြင်တာအားကျစရာလောင်းနေဆိုရင်တော့ပညာရေးကိုတန်ဖိုးထားတဲ့အစဉ်အတန်းနည်းသွားလိမ့်မယ်။တကယ်ကိုထဲတဲ့ဝင်ဝင်ပညာရေးကိုတန်ဖိုးထားနိုင်ဖို့ရ။ပညာရှိတွေကလည်းစမှတ်ကြကြနေပြီပါ။ပညာတတ်တွေကလည်းအများအားကြအောင်နေပြီးပါဒီပညာရှိပညာတတ်တွေရှိတဲ့တတ်တဲ့ပညာကလည်းပဲလောကမှာဒီပညာအကြောင်းပြုပြီးအထက်တန်းကြကြမြန်တမန်လှလာနေနိုင်တဲ့လူအစဉ်တန်းလေးဖြစ်အောင်ဝိုင်းဝန်းဆောင်ရွက်ပေးကြပါအဲ့လိုဆိုရင်တရွာလုံးကပညာကိုတန်ဖိုးထားပြီးတရွာလုံးပညာရှိဖြစ်တယ်လို့တနိုင်ငံလုံးကပညာကိုတန်ဖိုးထားပြီးတနိုင်ငံလုံးကပညာရှိဖြစ်ပါလိမ့်မယ်နေရာတကာမှာပညာမရှိရင်အောက်တန်းကြတယ်ပညာမရှိရင်ပညာမတတ်ရင်မျက်နာငယ်ရတယ်။အဲဒါမျိုးဖုံဖုံတို့တော့ကိုယ့်ဘဝကိုမျက်နာမငယ်ရအောင်အောက်တန်းမကြအောင်ဘဝမကွေးကောက်အောင်ဘဝဖြောင့်တဲ့ဖြောင့်ပညာကိုတန်ဖိုးထားပါလေ။အဲဒါလိုတန်ဖိုးထားသလိုအများတကာလည်းတန်ဖိုးထားရင်သူတော်ကောင်းတွေလည်းပညာတန်ဖိုးထားတယ်။ယဟန္တာတွေလည်းပညာတန်ဖိုးထားတယ်။ဖယားလောင်းတွေဖယားတွေလည်းဖယားရှင်ကိုရောမြတ်ကြီးတို့လည်းပညာတန်ဖိုးထားသလိုမိမိတို့လည်းတန်ဖိုးထားနိုင်သဖြင့်တဆင့်တဲ့တဆင့်မြင့်တဲ့မြင့်ဘဝမကောက်ပဲဖြောင်းတဲ့ဖြောင်းပြီးတော့လိုရာခီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း